Bangladesh နိုင်ငံမှာရေလွှမ်းမိုးမှုတွေကြောင့်ခမန်းကြီးစုစုပေါင်းဆန်တန်းချင်းတသန်းကျော်ပျက်စီးဆုံးရှုံးခဲ့ပါတယ်။စက်ပြိုရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့ကိန်းဂဏန်းတွေအရရေကြီးမှုတွေအတွက်ပျက်စီးခဲ့တဲ့ဆန်ပမာဏဟာတန်းချင်း 1.3% ဝန်းကျင်လောက်ရှိခဲ့ကြောင်းသိရတာပါ။ရှိရင်ဆွဲအခြေအနေမှာတော့စားတောက်ကုန်ဈေးနှုန်းတွေမြင့်တက်မှုနဲ့ရုန်းကန်နေရတဲ့အာရှတောင်ပိုင်းနိုင်ငံဟာဒီပြဿနာကြောင့်ပြည်ပကနေဆန်တင်သွင်းမှုကိုအပူတပြင်းမြင့်တင်ရပွဲရှိနေပါတယ်။မုတ်တော်မိုးသဲထန်စွာရွာသွန်းခြင်းနဲ့အတူဆူဆူရွရွရေကြီးရေရှမ်းမှုတွေကိုဘင်္ဂလားဒေ့ရှ်နိုင်ငံအနှံ့မှာအောက်တိုဘာလနဲ့ဩဂတ်လတွေတုန်းကနှစ်ကြိမ်ကြုံတွေ့ခဲ့ရပါတယ်။အဲ့ဒီသဘာဝဘေးအန္တရာယ်တွေကြောင့်လူ85ဦးထပ်မံသေဆုံးပြီးလူသန်းနဲ့ချီထိခိုက်သက်ရောက်မှုတွေခံစားခဲ့ကြရတာပါ။စက်ပြိုရေးဝန်ကြီးဌာနကြေညာချက်အရအခုနှစ်ရေကြီးမှုတွေကြောင့်နိုင်ငံရဲ့ဆန်စပါးထုတ်လုပ်နိုင်စွမ်းကိုအကြီးအကျယ်ထိခိုက်စေခဲ့တယ်လို့သိရပါတယ်။ဒီအခြေအနေကိုတုံ့ပြန်ဖို့အတွက်အစိုးရဟာစံတန်းချိန်၅သိန်းလောက်ကိုဖြည့်တင်သွင်းနိုင်ရည်အတွက်အစောတလင်လှုပ်ဆောင်နေတယ်လို့ဝန်ကြီးဌာနတာဝန်ရှိသူတဦးကဆိုပါတယ်။ဝန်ကြီးချုပ်ရှိခ်ဟာစီနာပြည်ပကိုထွက်ပြေးသွားခဲ့တဲ့နောက်နိုင်ငံကိုဦးဆောင်နေတဲ့ယာယီအစိုးရဟာစာနယ်ရိတ်ခါဆိုင်ရာနောက်ထပ်အကြက်အတဲတစ်ခုကိုကြုံတွေ့လာခြင်းလည်းဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်မှာဝန်ကြီးချုပ်ဟောင်းဟာစီနာရဲ့လက်ထက်ကလေးကစာနယ်ရိတ်ခါဈေးနှုန်းတွေ20ရာခိုင်နှုန်းလောက်မတန်တဆတိုးတက်လာတဲ့ပြဿနာကိုမထိန်းချုပ်နိုင်ပဲရုန်းကန်ခဲ့ရပါတယ်။ဘင်္ဂလားဒေ့ရှ်ဟာဆန်တင်သွင်းမှုကိုမြင့်တင်ဖို့ကမ္ဘာဆန်တင်ပို့မှုဦးဆောင်နိုင်ငံတစ်ခုဖြစ်တဲ့အိန္ဒိချင်းအိန္ဒိယနိုင်ငံစီမိကိုရပွဲရှိနေပါတယ်။ရေကြီးမှုတွေဟာဆန်ထုတ်လုပ်မှုတစ်ခုတည်းကိုသာမကပဲဘင်္ဂလားဒေ့ရှ်ရဲ့တခြားစိုက်ပျိုးသီးနှံတွေကိုပါအကြီးအကျယ်အထိနာစေခဲ့တာပါ။ဥပမာရေကြီးမှုတွေကြောင့်ဘင်္ဂလားဒေ့ရှ်မှာဟင်းသီးဟင်းရွက်တန်းချိန်2သိန်းကျော်ပျက်စီးခဲ့တယ်လို့ဝန်ကြီးဌာနကဆိုပါတယ်။တနိုင်ငံလုံးအတိုင်းအတာနဲ့စိုက်ပျိုးရေးကဏ္ဍမှာထိခိုက်ဆုံးရှုံးမှုစုစုပေါင်းပမာဏဟာဒေါ်လာအသန်း380ဘိုးလောက်ထိမြပြခဲ့တယ်လို့သိရတာပါ။ဘင်္ဂလားဒေ့ရှ်ဟာကိုယ်တိုင်ကကမ္ဘာပေါ်မှာဆန်စိုက်ပျိုးထုတ်လုပ်မှုနှုန်းတတိယအမြင့်ဆုံးနိုင်ငံဖြစ်ပါတယ်။လူဦးရေတန်ပေါင်း190လောက်နေထိုင်တဲ့နိုင်ငံဟာနှစ်စဉ်ဆန်တန်ချိန်တန်40ဝန်းကျင်လောက်ထုတ်လုပ်လို့ရှိပါတယ်။ဒါပေမဲ့လည်းသဘာဝဘေးအန္တရာယ်ကြာရောက်မှုတွေကြောင့်ထုတ်လုပ်မှုစွန့်အားအပေါ်ထိခိုက်သက်ရောက်လာပြီးပြည်ပကနေတည်သွင်းမှုတွေကိုပုံမှန်မှီခိုလာရပါတယ်။အခုနှစ်မှာကြုံခဲ့တဲ့ရေကြီးရေလျှံမှုတွေကဘင်္ဂလားဒေ့ရှ်ဟာကမ္ဘာယာတီဥတုဖောက်ပြန်ပြောင်းလဲမှုအခြေအနေတွေကိုကင်တွယ်တုံ့ပြန်နိုင်စွမ်းအရန်အားနဲ့နေစေဆိုတာကိုမြင်သာစေပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံသား3.5သန်းလောက်ဟာနှစ်စဉ်ပုံမှန်ရေကြီးရေလျှံမှုပြဿနာတွေနဲ့ရုန်းကန်ရလိမ့်မယ်လို့2015ခုနှစ်တုန်းကကမ္ဘာ့ဘဏ်ဟာခန့်မှန်းဖော်ပြထားခဲ့ပူပါတယ်ရှင်။